ငယ်ငယ်ကအမေရှိရင်ငွေရှိတယ်ဆိုတဲ့သူကအခုငွေရှိတာတောင်အမေသိမှစိုးရိမ်နေကြပြီလားငယ်ငယ်ကပညာတွေတက်အောင်သင်ပေးတဲ့အမေကိုအခုပညာတွေမတက်တော့ရှက်နေကြပြီလားငယ်ငယ်ကအမေချော့သိမ့်မှအိတ်တက်တဲ့သူကအခုအမေဘလို့အိတ်နေရလဲဆိုတာမေ့နေကြပြီလားငယ်ငယ်ကချောင်းဆိုးရင်တောင်အိမ်မရအောင်နေတတ်တဲ့သူကိုအခုအမေတစ်ခုခုဖြစ်တော့အကြောင်းမျိုးမျိုးကြောင်းနဲ့မလာနိုင်ကြတော့ဘူးလားမိဘတွေကိုပြစ်မထားကြပါနဲ့လို့မေတ္တာရှိထားပြီးဤမြာကနေမျှဝေပေးလိုက်ပါတယ်မောင်နှမတွေသိချေကြတဲ့အမွေခွဲပြီးပြီလားတငယ်ချင်းကိုသိချေကြတဲ့ပတ်စံချီးပြီးပြီလားချစ်သူကိုသိချေကြတဲ့အနေဝေးပြီးပြီလားဆွေမျိုးကိုသိချေကြတဲ့ဒုက္ခရောက်ပြီးပြီလား